ပြည်များအားလုံးပဲမင်္ဂလာပါရှင် N25 ညမအော်ဒီယိုဘုတ် channel မှာကြိုဆိုပါရစေ။ဒီရှိတဲ့ပြည်သက်တွေကိုခုပြပြပေးမှာတော့စိုင်းဆရာရွှေဦးတောင်ရေးသားချတဲ့ကံကောင်းလို့မသိဆိုတဲ့ဝတ္ထုကိုပြပြပေးမှာပါ။ဟုတ်ကဲ့အကြောင်းအရာလေးမပြပြခင်မှာထုံးစံအတိုင်းပဲကြည့်ရှုသူပရိသတ်တွေကကျမတို့ရဲ့ N25 မြန်မာ Audio Book Channel လေးကို Subscribe လေးနဲ့ဗီနာနူတီဘဲလို့နှိပ်သွားပေးဖို့မြင့်ကြခင်ပါရဲ့ပရိသတ်များရှင့်ဝတ္ထုကတော့ကံကောင်းလို့မသိရန်ကုန်မြို့မကိုလန်းရွှေပြည်သာလမ်းမှာရှိတဲ့ဆေးတိုက်တွေထဲကဒေါက်တာတင်ရွှေရဲ့သဘာဝဆေးတိုက် Natural Medical Store မှာလက်ခုပ်တစ်ဖာလောက်မြင့်တဲ့မရကားကြီးပေါ်မှာတစ်ထွာလောက်ရှိတဲ့ရွှေစားလုံးတွေနဲ့ရေးသားပြီးတော့တရုတ်ဂျပန်အိုးကြီးတွေရောင်စုံအင်္ဂလိပ်ယာတီပန်းပင်တွေအဖူအပွင့်တွေနဲ့ဆွတ်ဆွတ်ငေါငေါအဲ့ဒီချက်မှဆိုလို့ရှင်တော့နိုင်ငံတော်အလံကြီးကလည်းတလွန်းနဲ့တလွန်းလွန်းရှိနေတဲ့အပြင်ကာကြီးကာကောင်းတွေကလည်းစေတိုက်ရှင်မှာတစင်းဝင်တစင်းထွက်အဆက်မပြတ်အောင်ပဲစီကားလာတဲ့အတွက်ကြောင့်မလို့တခြားသာသာတွေရဲ့မျက်မှောက်ကျူးခြင်းအခံရဆုံးပဲဖြစ်ပါတယ်အမှုထမ်းပြီးတော့မှဒေါက်တာတင်ရွှေမှာ MBBS အောင်ပြီးတော့အစိုးရမှာအမှုချမ်းပြီး9နှစ်လောက်ရှိတဲ့အချိန်မှာပဲအထက်လူကြီးတွေနဲ့စကားများတဲ့အတွက်အင်္ဂလန်ပြည်ကိုသွားပြောမှကာလာတာယောဂါနဲ့ပတ်သက်တဲ့ပညာတွေကိုဘွဲတစ်ခုပြီးတစ်ခုစွန့်ခွန်နိုင်ပေမဲ့လည်းနှစ်ပေါင်းများစွာလေ့လာသင်ယူနေတဲ့သူကြောင့်လည်းဖြစ်ပါတယ်။ကာလာတာယောဂါဆိုတော့ယောက်ျားတိုင်းလူလိုမှပဲအနေနဲ့အများစွဲကပ်ပူးတဲ့သူတွေမှများတဲ့အတွက်ကြောင့်မလို့ပတ်စံငွေကြီးတက်နိုင်ရင်လူမသိစေလိုတဲ့ဝါလာယောဂါဆိုရင်တော့ဒါဒေါက်တာတင်ရွှေစီဝဲမရောက်ဘူးတဲ့သူမရှိတဲ့လောက်ဖြစ်ပါတယ်။ Special အမိခံထားတဲ့ဒေါက်တာတင်ရွှေကတော့ကုသပြီးလက်မလဲနိုင်။ပတ်စံဆိုတာလည်းမလိုချင်တဲ့ဇုံဖြစ်နေတော့တာပေါ့။ကာလတာယောဂအငုတ်ရရနေဖြစ်တဲ့တော့အသက်50ကျော်တဲ့သူတွေဖို့မှာရှင်းရှင်းကြီးလွတ်ကင်းတဲ့သူဆိုတော့ခက်ရှာရှာရှိတတ်တဲ့အတွက်ကြောင့်မလို့ပန်းတီယောဂကလည်းဒေါက်တာတင်ရွှေရဲ့အထူးတလဲလေ့လာသင်ကြားခဲ့တဲ့ပညာရဖြစ်တော့ဝိဆက်ကူအခောက်လိုက်တင်စီလို့မှတ်နိုင်အောင်ပဲပတ်စံရတဲ့ယောဂလည်းဖြစ်တယ်။ဒေါက်တာတင်ရွှေရဲ့ကြော်ကြတဲ့အင်္ဂါတစ်ခုကတော့အဲ့ဒီယောဂဆွဲကပ်သူဆိုရင်တော့ဟိုလိုဒီလိုနဲ့အချိန်ဆွဲကုသမနေပဲနဲ့ကြောက်နိုင်နေဆိုရင်တော့ကြောက်နိုင်မယ်။မတတ်နိုင်ဘူးဆိုရင်တော့မတတ်နိုင်ဘူးဆိုပြီးတော့မှပြီးပြည့်ပြည့်ပြောပြကုသတယ်ဆိုပြီးတော့မှနာမည်ရခဲ့သူလည်းဖြစ်တယ်။ဒေါက်တာတင်ရွှေရဲ့ specialist ပညာအကြောင်းကိုလူတိုင်းကမသိ။တိပိတာလူကြောက်ဖြစ်ခဲ့မယ်ဆိုရင်လည်းအဲ့ဒီစေတိုက်ရှိကိုအချိန်မရွေးဆက်ရောက်လာကြတဲ့မျက်နှာဖြူမျက်နှာဝါမျက်နှာညိုတွေနဲ့မျက်နှာမဲတွေရဲ့ဇီးတင်ကားကြီးတွေကိုမြင်ရကြဖြစ်ဆွင်တော့အဲ့ဒီယောဂါကင်းလို့နဲ့မျက်နှာကြီးဆိုပြောမှရှိမှရှိပါသေးရဲ့လားဆိုပြီးအောင့်မေ့မိရလေအခုကျွန်တော်တို့ရေးသားဖော်ပြလက်ရှိတဲ့အချိန်တွေမှာကတိပါဆိုဖာကြီးတွေနဲ့ခန္ဓာတိုက်မြိုက်စွာကျင်းပချတဲ့အခန်းကြီးတွေမှာဖိတ်ဖိတ်တောက်ပြောင်းလဲနေတဲ့စပွဲကြီးတစ်ဖက်တစ်ချက်မှာဒေါက်တာတင်ရွှေနဲ့ယောဂါတဲ့တယောက်ကဒီယောဂါအကြောင်းကိုဆွေးနွေးလက်ရှိနေတာယောဂတဲ့ကတော့နမေကြီးမြေပိုင်ရှင်တယောက်ရဲ့တူဒီတော်သားဖြစ်တယ်လို့ဟိုးငယ်ငယ်လေးတွေကအပျော်ပါအောင်လိုက်စားချင်တိုင်းလိုက်စားခဲ့တဲ့အတွက်ကာလတာယောဂဆွဲကပ်ရာကနေပန်းတီယောဂဖြစ်တော့အိမ်တောင်းလည်းမပြုတ်နိုင်ညီကိုမောင်နှမရင်းချာလည်းမရှိတော့တကောင်ကျွဲ့နေထိုင်ရတဲ့သူဖြစ်ပါတယ်။ယောဂတဲ့ကိုဒူဝန်ကဒေါက်တာတင်ရွှေကိုအဖြစ်ပြက်အလုံးစုံကိုပြောပြတော့ဒေါက်တာတင်ရွှေကကိုဒူဝန်ရဲ့ကိုလက်အင်္ဂါအလုံးစုံကိုကြည့်ရှုစစ်ဆေးပြီးတော့ကျွမ်းကျင်နားလည်တဲ့အတွက်ပြန်တန်ညှိယူဖို့ဝါသနာလည်းမရှိတဲ့ဒေါက်တာတင်ရွှေကယောဂါကျွမ်းနေပြီဖြစ်တဲ့အတွက်ကြောင့်မလို့မျောလျံမရှိတဲ့အကြောင်းကိုတခါတည်းပဲပြောပြလိုက်တာကိုတုံကလည်းမျက်နှာညိုးသွားတာနဲ့ပဲဒေါက်တာတင်ရွှေကစကားဖာတဲ့အနေမျိုးနဲ့ပေါ့နော်ခမားပါကအမှားရွတ်တော်တော်ကြပြီချင်းနဲ့ဒီလက်ထက်ဆိုရင်တော့စင်ဒီကောင်းပေါ်လာလို့လုံးဝအမှားရွတ်မထင်စေအောင်လှုပ်ပြီးနိုင်မှာပဲလို့ပြောမိပြောရပြောလိုက်မိတာကိုတုံကအမှားရွတ်ကိုလက်နဲ့စမ်းသပ်ပြောမှဟုတ်တယ်ဒေါက်တာတော်တော်ကြနေပြီကက်ကြီးကနေအစိတ်ပါသွားတယ်လို့ပြောတာပဲပြအောင်တော့တော်တော်ကူယူရလို့အမှားရွချင်နေတော့တာကက်ကြီးနဲ့ဘလို့ထိုက်သွားရလဲတခြားဟုတ်ရဲ့လားဗျာကျွန်တော်ဒီမှလေခင်နုနုပေါ့နမရနုနုတဲ့ကြံလိုက်တာမှလွန်ရောသူ့အဖေကအမိုးလွန်ပြီးတော့မှအန်ဖန်းစုတ်တည်သွားရလေအိမ်လာနေတဲ့အချိန်မှာကျွန်တော်ကကြီးစားပြီးအယက်သမသမီးလို့ခေါ်လိုက်ပြီးတော့ကျွန်တော်ကက်ကြီးနဲ့လမ်းပြောင်းမှာပေါက်လိုက်တာကံကောင်းလို့ပေါ့မျက်လုံးမှန်ရင်ကံတော့မှာပဲအာကမင်းကလေးပါလားအဘယ်ရွယ်ရှိပြီလဲအဲ့ဒီတော့ကသူ12နှစ်လောက်ပဲရှိပါသေးရဲ့ဆရာကျွန်တော်အိမ်မှာမနေကြပါဘူးဆိုပြီးတော့မှသူ့တော်တယောက်စီကိုသွားနေတယ်ဒါပေမဲ့ကျွန်တော်ကပညာသင်ပေးပါတယ်အခုတော့စီเจ้าမှာ MBBS တက်နေပြီလေအလွန်စိတ်ဆက်တဲ့ကောင်းမလေးပဲဒေါက်တာရဲ့အဲ့ဒီနောက်မှာ
ဦးတွင်းဝန်နဲ့ဒေါက်တာတင်ရွှေတို့ကယောဂအကြောင်းကိုဂျပန်ပြန်ပြောင်းမှဆက်ကြပြန်တော့ဒေါက်တာတင်ရွှေကမိမိနားလေတလောက်မှငြိမ်ငြိမ်နေပြီးတော့မှအာဟာရဖြစ်တဲ့အစားအစာကိုမိဝဲချင်းကနေလွှဲပြောင်းမှအကြံပေးဖို့မတက်နိုင်ကြောင်းပြောလိုက်တာနဲ့ပဲဦးတွင်းဝန်ကလည်းတပင်းရှူရင်းနဲ့အဲ့ဒီခန်းထဲနေထွက်သွားပါတယ်။စီကောလိပ်ကျောင်းကြီးမှာပရိုဖက်ဆာဆရာကြီးဟာအစိမ့်အကြောင်းနဲ့ပတ်သက်ပြီးတော့မှလေချာပြီးတဲ့အချိန်မှာပဲအစိမ့်နှင်းငယ်ပါရှိတဲ့ဖန်ဘူးကလေးကိုစေးကျောင်းသားတွေကိုတလုံးစီပေးထားတော့နမူနာဖြစ်နေပြသချတယ်။ကျောင်းသားတွေကလည်းဖန်ဘူးတဲ့အစိမ့်ပလင်းကိုဝါကုန်းပေါ်မှာတင်ပြီးတော့မှအတီးတီးကြည့်ရှုကြတဲ့အချိန်မှာပရိုဖက်ဆာကအဲ့ဒီအစိမ့်ရဲ့တတိအကြောင်းကိုရှင်းလင်းပြီးတော့မှပြောပြပေးတယ်။အဲ့ဒီအစိမ့်ကအလုံးမဲတာသွားတဲ့အတွက်ကြောင့်မလို့အဲ့ဒီဖန်ဘူးတဲ့မှာပါရှိတဲ့လောက်ဆိုရင်တော့လူ9ယောက်ကိုစစ်စင်းသိစင်းနိုင်လောက်တယ်လို့လည်းပြောပြတယ်။လေချာပြီးဆုံးလို့ကြောင်းစင်းခါနေချိန်မှာကြောင်းသားတွေကမိမျိုးလက်ဝဲပေးချတဲ့နမူနာဖန်ဘူးကလေးတွေကိုပစ္စည်းထိန်အရာရှိလက်ကိုပြန်ပြောင်းမအပ်ကြရတယ်။စေချောင်းသူကြောင်ဖြစ်တဲ့ခင်နုနုကတော့ဖန်ဘူးကလေးတွေကိုတကားဝါမှရှိတဲ့စပွဲပေါ်မှာတင်ထားခဲ့ဖို့ဖြစ်ပေမဲ့လည်းတခြားကြောင်းသူကြောင်နဲ့လမ်းပြောင်းမှစကားပြောနေရင်ဆင်းလာမိတဲ့အတွက်ဖန်ဘူးကိုစပွဲပေါ်မှာမထားခင်မိပဲနဲ့လေကားကဆင်းလာခဲ့မိတာပါ။လေကားအောက်ကိုလျှောက်သွားတဲ့အခါမှာအဲ့အကြောင်းကိုတတိယပြင်မယ်လေ။ကျောင်းပေါ်ကိုပြန်တက်ဖို့အတွက်ပြင်းတာနဲ့ပဲနောက်တစ်ခါမှပဲပြန်အပ်တော့မယ်လို့အောက်မေ့ပြောမှလွယ်အိတ်ထဲကိုထက်ထားလိုက်တာပါ။ခင်နုနုကစေးကျောင်းရဲ့ပညာသင်လျက်ရှိနေတဲ့အချိန်မှာလက်ထောက်အစိုးရဝန်လုံဦးကျော်သိန်းနဲ့ချစ်ကြိုက်နေတဲ့အချိန်မှာတော့ကိုကျော်သိန်းလျှောက်လဲလျှောက်ရှိတယ်။အမှုတစ်ခုအကြောင်းကိုစိတ်ဝင်တစားနဲ့တွေးတောနေမိတဲ့အတွက်ကြောင့်မလို့အဲ့ဒီပလင်းကိုအယောင်ယောင်အမှန်မှန်နဲ့ပဲပြန်ပြောမှမထက်မိရဖြစ်ပါတယ်။အမှုမှာတော့နမေကျော်လူဆိုကြီးစိတ်တမြောင်ရဲ့အမှုဖြစ်တော့တမျိုးလုံးကစိတ်ဝင်စားလဲရှိတဲ့အချိန်မှာဝတ်လုံလက်တက်ပဲရှိသေးတဲ့ကိုကျော်သိန်းကတော့အဲ့ဒီမှုမှာတရားခံဖြစ်ထင်ရှားအောင်ရှောင်းလဲနိုင်ရင်တော့နမေကောင်းပြောမှကြီးပွားဖို့ရှိရဲ့တရားခံကနမေကျော်ဝတ်လုံကြီးနှစ်ယောက်ကိုငားထားတဲ့အပြင်တရားသူကြီးမှလည်းပလိတ်ကိုမှုံပြောမှတရားခံကိုလွတ်ပြစ်တတ်တယ်လို့နမေကျော်ရဲ့လူကြီးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကိုကျော်သိန်းကအယံကိုခင်းရင်နေတယ်တမျိုးလုံးကလည်းတရားခံလွတ်လိုက်မယ်ဆိုပြောမှတစ်ပေးလင်းရှိတဲ့အတွက်ကြောင့်မလို့ဒီမှုကတစ်မှုထင်ရှားအောင်ရှောင်းလဲနိုင်မယ်ဆိုလို့ရှင်တော့ဒါကိုကျော်သိန်းရဲ့နာမည်ကတရားရုံးလောကမှာချက်ချင်းထိုးပြောမှတက်သွားမှာပဲဖြစ်တယ်။ဒါကြောင့်မလို့ခင်နုနုကလည်းမိမိရဲ့ရည်စားကိုကျော်သိန်းအောင်မြင်ပါစေလို့ဆုတောင်းနေရတဲ့အတွက်ကြောင့်မလို့တင်ပြထားတဲ့စာမှာကကောက်မုံမုံစိတ်မဝင်စားနိုင်ပဲဖြစ်နေတာပါ။အဲဒီနေ့ညနေမှာခင်နုနုကစိတ်တမျှအမှုစီရင်ချက်ချမှတ်နေဖြစ်တော့အမှုကြောင့်ကိုသိလို့တဲ့ဇောနဲ့ဆောင်ကနေဆင်းပြီးတော့ကိုကျော်စုံနဲ့တွေ့ဆုံမှုအတွက်ချိန်ချတဲ့ရိုမာနီဟိုတယ်ကိုသူလာခဲ့တယ်။ကိုကျော်သိန်းကတော့ရှောင်းနေနေပြီဖြစ်တဲ့အတွက်ကြောင့်မလို့အခန်းငယ်လေးတစ်ခုအတွင်းမှာစောင့်မျှော်နေတာပါ။ခင်နုနုကခန်းစည်းကလကကိုလှက်လိုက်ပြီးတော့မှကိုကျော်သိန်းရဲ့ရှင်ပြနေတဲ့မျက်နှာပုံကိုမြင်လိုက်တာနဲ့တပြိုင်နက်အမှုနိုင်ခဲ့တယ်ဆိုတာကိုသိနိုင်ပြီလေ။ဘယ်နဲ့လဲ။နိုင်လား။ချင်းလဲအတိုင်းပဲနုနုရဲ့မျက်မြင်သက်သေမရှိဘဲနဲ့အပြစ်ပေးနိုင်တာများတော်ပါသေးတယ်ရှင်တချို့မှမလဲမျက်မြင်သက်သေတိုက်ရိုက်မရှိပေမဲ့ဟိုလူဒီလူထွက်ဆိုချက်တွေကိုဆက်ဟက်ကြည့်လို့အလုံးကညံ့ညွတ်နေတယ်ဆိုရင်တော့လုံလောက်တယ်နုနုရဲ့တခါတလေမှာတော့လေမျက်မြင်သက်သေတွေပါဆိုပြီးတော့မှလေငါရောက်တင်းပြပေးမယ်လဲဟိုဘက်ရှင်နေကမွေးနောက်မေးလိုက်လို့တယောက်နဲ့တယောက်ကွဲလဲကုန်ရင်တော့အလုံးကပြက်ကုန်တော့တာပါပဲငဖြူကငမဲတက်တာကိုငဏီယာမျက်စိနဲ့မြင်မိတာလို့သက်သေထွက်ဆိုပေးမယ်လဲငဏီယာမတရားတက်တည်လိုက်မှုနဲ့အပြစ်ရဖို့ပါတယ်ဆိုရင်တော့သူ့ရဲ့ထွက်ချက်ကအလကားဖြစ်သွားနိုင်တာပဲ။ဘာပဲပြောလို့လူလူကတော့ကိုသိန်းကျော်ဘက်ကနိုင်နေဆိုရင်ကျင်းနေတာပါပဲ။ရောက်မှဘယ်လိုပြောကြရလဲ။ကိုကတော့ဒီအမှုနိုင်လိုက်တာရှစ်ဆောင်ဝတ်လုံကြီးဖြစ်ဖို့တက်ထစ်နီးသွားတာပဲလို့ပဲပြောကြတာပဲ။ဟိုဘက်ကပြည်လက်သားဝတ်လုံကြီးကတော့နှစ်ယောက်တောင်နုနုရဲ့တကယ်အချက်ထဲမှာမှကိုဆရာကြီးကစေးရုံတက်နေရလို့ရှင်ထဲမှာထိတ်လိုက်တာဆိုပြောနေနေတော့နုနုကလည်းကိုကျော်သိန်းအတွက်ညတိုင်းဆွတောင်းပေးပါတယ်။ဝှချူရဲ့ထုံးစံကတော့ယောက်ျားရီအမိမကိုတင်းတင်းနေရဖြင့်ကင်းဆယ်တဲ့နေရာမှာခြေကြိုက်တဲ့ဘဝကိုရောက်ရတာကတော့များပါတယ်။ကိုကျော်သိန်းနဲ့နုနုမှာတော့ထုံးစံကိုဖျက်ပြီးတော့မှပြောင်းပြန်ဖြစ်တာပေါ့။နုနုကိုယ်တိုင်မှာနမေကိုဖျောက်ဖျက်ပြီးတော့မှစိတ်ချမ်းကိုချမ်းဆိုရယ်မိန်းကလေးတယောက်ဖြစ်တယ်။ဒီနေ့မှာတော့ကိုကျော်သိန်းကစေးကျောင်းသူကျောင်းသားတွေပျော်ပွဲစားထွက်ကြတဲ့အချိန်မှာမိတ်ဆွေ၃-၄ယောက်ရဲ့ဖိတ်ခေါ်ချက်အရသူတို့နဲ့အတူတူကလိုက်ပါလာတာပါ။အဲ့ဒီမိတ်ဆွေတွေချဲကခင်နုနုအပါဝင်မဟုတ်ဘူး။မြေဘူးယုံလောက်ပဲရှိကြတာ။အင်းရကံကိုရောက်တော့လေကစားကြတဲ့အခါမှာကြောင်းသားပြီပြီ
အရင်ဆိုကြတဲ့အတွက်ကြောင့်မလို့လေးမောက်ပြောမှရေမကူးတတ်တယ်။ကိုကျော်သိန်းရဲ့လေးလေးကောင်းမှမြုပ်ချီနေခြင်းဖြစ်နေတာပါ။ခင်နုနုကတော့မြစ်ကမ်းပေါ်မှာကြီးပြင်းခဲ့တဲ့မြဝကျွန်းပေါ်အရက်တူကြောက်ဖြစ်တယ်လို့ရေကူးရင်လည်းအရက်လှ။လူအလုံးကမျက်လုံးပြူကြည့်နေတဲ့အချိန်မှာရေကူးကျင်လည်တဲ့ခင်နုနုကလှော်တဲ့တစ်ချောင်းနဲ့ရက်ကူးသွားပြောမှတစွန်းတစ်ဖက်ကိုကိုကျော်သိန်းစီကိုလမ်းပေးပြီးတော့တခြားအစွန်းကကမ်းကိုရှောက်အောင်တွဲခေါ်နိုင်ခဲ့တာလေ။ရက်ကူရတဲ့ခီးတာကတော့၄50ပေလောက်ဖြစ်တော့တခြားចောင်းသားတွေကလည်းခင်နုနုကိုတခြားတက်တချောင်းပြီးပြောမှတွဲခေါ်ကြဖြစ်ပေါ့နော်။အရန်ကိုမခဲရင်မဲနဲ့ကဲတင်နိုင်ကြတာပါ။ဒီလောက်မှာတော့ခင်နုနုအတွက်တော့အများကြီးမခက်ခဲပေမဲ့လည်းနှစ်တောင်တုံးတောင်လောက်ရောက်ဖို့အတွက်မကူးနိုင်အောင်ကိုကျော်သိန်းမှာတော့ကျေးဇူးရှင်မကြီးအနေနဲ့ကြီးညိုလို့ကိုမဆုံးနိုင်အောင်ရှိတော့တာပါ။ကြီးညိုတာကျေးဇူးတင်တာဂယုဏတက်တာချီးကျူးတာအစားရှိတဲ့အချင်းညာတွေကချစ်ကြိုက်ချင်းကိုတွန်းပို့ပေးတဲ့နေရာမှာတိုင်ပဲမရှိတာမလို့အလွန်တီချတဲ့အောင်သွဲဖြစ်ပေရတယ်ဆိုပြောမှခင်နုနုနဲ့ကိုကျော်သိန်းတို့ကတော့တိတ်မကြခင်မှာပဲသမီးရီစာဘဝကိုရောက်သွားကြတာဖြစ်ပါတယ်။အမှုနိုင်ရလို့နမေကောင်ရတာတော့ဟုတ်ပါရဲ့နုနုရဲ့။ဒါပေမဲ့ကိုကမမေတန်းအတွက်ကြောင့်နေနေလင်းစိတ်ပူနေတာ။ဘယ်နဲ့လဲမမေတန်းနဲ့တွေ့သေးလား။ခင်နုနုမှရုတ်တရက်မျက်နှာညှိုးသွားပေမဲ့လေကိုကျော်သိန်းမမြင်စေရအောင်ဟန်လှုပ်ပြောမှဖုံးကွယ်ထားလိုက်ပြီးမှပဲကိစ္စမရှိပါကိုကျော်သိန်းရင်သူ့မှာလဲငွေရစရာရှိပါတယ်လို့ပြောပါတယ်အချိန်တန်တော့ဆက်ပါလိမ့်မယ်ဆက်ရင်တော့တော်ပါရဲ့နှမို့ဆိုရင်တော့ငွေ1000ကျပ်ဆိုတာနေတာမှမဟုတ်တာနုနုရဲ့ကျော်ဝဲလက်ခချေကဖဲ့ဆက်ဖို့ကလည်းတိတ်ခဲရင်တာပဲကျုပ်တို့ကိစ္စအတွက်ထွေတာသုံးနေရတယ်လေတစ်ဖက်လေခင်နုနုမှာမျက်နှာလွှဲသွားတယ်ဘာလို့လဲဆိုတော့ကျုပ်တို့ကိစ္စတွေမှာမင်္ဂလာဆောင်ဖို့ကိစ္စဆိုပြောမှနားလေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒါကြောင့်ခင်နုနုကအံ့ဩတဲ့မျက်နှာချနဲ့နုနုကလက်မှတ်ကလေးထိုးလိုက်ရုံနဲ့ချစ်တီကမမေတန်းကိုငွေ1000ကျပ်ထုတ်ချေခဲ့တာနားမလည်ပါဘူးကိုကျော်သိရင်ချစ်တီဆိုတဲ့လူမျိုးကအင်မတန်ပါတယ်ဘသူဟာကအခုမွေးနေပြီမဲ့လဲဘရော့စီလောက်ကြမှာပဲအမွေရလိုက်မယ်ဆိုတော့သူတို့သိတယ်နုနုကအမွေရရရှိတယ်လို့သူတို့ကသိလို့နေမှာပေါ့အမွေရစရာရှိရင်လဲဦးလေးဦးတွင်းဝတယောက်ရှိတာပဲသူ့မှာတော့လက်မြေအေကတွေ1000ကျော်လောက်ရှိတယ်နုနုပညာသင်ရတာလဲသူသင်ပေးတာပဲဒါပေမဲ့ तू ကနုနုကိုအင်မတန်မုန်းတာအမွေဆက်ခံတာတော့နုနုတယောက်တည်းရှိတာတော့မှန်တယ်ဒါပေမဲ့ तू တည်မယ်ဆိုရင်နုနုကိုမုန်းတာ ਨੇ သူပစ္စည်းတွေကိုအလုံးလူပစ်ခဲ့မလားဆိုတာလည်းမစိုးနိုင်ဘူးလေနုနုကိုဘာကြောင့်မုန်းရတာလဲမုန်းတဲ့လူများရှိတရားလားတင်မထင်နဲ့ဆရာကြီးနုနုငငယ်တုန်းကအင်မတန်စိတ်ဆက်လို့ဦးလေးကြီးကိုလေကက်ကြီးနဲ့ပေါက်ချတာအမရွတ်ကြီးကတရားပါရှာတော့တာပေါ့တကယ်စိတ်ပါလားဒါနဲ့အမွေရလို့ကြွေးဆက်ရရင်တော်ပါသေးရဲ့။နှုတ်မဆိုရင်တော့မိမိတန်းလှုပ်လိုက်တဲ့ငွေ1000ကျပ်ကြောင့်တတော်ကွာကြအောင်ပါပဲ။မနေပါဘူးကိုကျော်သိရဲ့။သူဟာသူဆက်မှာပါရှင့်။ကျောက်ကတော့တင်မတင်မအောင်နုနုရဲ့။ငွေ1000ကျပ်ကိစ္စအဲ့လိုဖြစ်သွားတယ်။ခင်နုနုနဲ့အတူစေးကြောင်မှာတခန်းနဲ့အိပ်ပြီးအရန်ကိုခင်မင်နေတဲ့တငယ်ချင်းဖြစ်တဲ့မိမိတန်းမှာတော့အဝတ်ကောင်းအစားကောင်းကြိုက်ပြီးအရန်ကိုလှချင်ပချင်တဲ့မိန်းကလေးကြောင့်ဖြစ်တော့ပညာတော်တဲ့အတွက်ကြောင့်မလို့အစိုးရစကောလာရှစ်နဲ့စေးကြောင်းမှာပညာသင်ကြားနေပေမဲ့လည်းသူ့ရဲ့ဆန္ဒကတော့ဘိုက်စကောကိုဇက်လိုက်မဲ့သမီးဖြစ်လို့တဲ့အတွက်စတူဒီယိုကိုမကြာခဏသွားပြောင်းမှအချိန်ဖြုန်းလိရှိတာပါဘိုက်စကောဒရိုက်တာတို့ကလည်းမိမိတန်းရဲ့ဘိုက်စကောယူခြင်းကိုသိရတယ်ပဲမြောက်ပင့်ပြီးတော်ဆွလှော်ဆွဖြစ်ပြောင်းမှညာမြိုက်သုံးဖြုန်းနေကြတာမိမိတန်းမှာတော့အဝတ်စားတွေဝတ်ရတာလည်းမနာတန်းတက္ကစီခပေးရတာလည်းခဏခဏပညာသင်တွေကိုကျွေးပညာသင်တွေကိုကျွေးမွေးရတာလည်းမကြာဖြစ်တဲ့အတွက်ကြောင့်မလို့အကျွေးရဝိုင်းဝိုင်းလည်နေတာပေါ့တနေ့မှာတော့မိမိတန်းကစာရွက်တရွက်ယူလာပြီးခိခင်နုကိုအောက်နားမှာလက်မှတ်ထိုးပေးဖို့အတွက်ပြီးတော့သူ့အဖို့အခက်ခဲလွတ်မြောက်ဖို့ရှိတဲ့ဆွဲကြောင်းဒါမှမဟုတ်ရင်လည်းစီးကြောင်းမှာပဲဆက်လက်နေနိုင်ဖို့မရှိတော့ပဲခင်နုနုနဲ့ကွဲခွာရအောင်မယ်ဆိုတဲ့အကြောင်းမျက်ရည်ကလေးကလေးနဲ့ပြောပြနေတာပါခင်နုနုကလည်းငွေချေးလက်မှတ်ဖြစ်တယ်ဆိုတာကိုသိပေမဲ့လည်းငွေရည်ချေးရည်ကိုဂရုမစိုက်ပဲခက်ပေါ့ပေါ့သဘောထားတက်တဲ့ဝါသနာရှိတယ်လို့မိမိတန်းနဲ့လည်းကြွေရမအောင်ကြောက်တာနဲ့ညွန်ပြတဲ့နေရာမှာသူကလက်မရေးထိုးလိုက်တာပဲဖြစ်ပါတယ်။လီစမ်းမအောင်နုနုရဲ့ချစ်တီနဲ့နုနုကသိလို့လား။နုနုကတော့မသိပါဘူး။ဒါပေမဲ့ဦးလေးဒူဝန်ကိုချစ်တီကသိတယ်တဲ့။ဦးဒူဝန်ရဲ့သူမပဲလို့မိမိတန်းကချစ်တီကိုပြောပြချရတယ်တူပါတယ်။ကိုင်လေးဗျာမင်းမင်းကြီးမှချောချောမမော့တာသူဟာသူပြန်ဆက်ကောင်းပါရဲ့။ခင်နုနုကကိုကျော်သိန်းနဲ့ခွဲခွာပြီးအကြောင်းကိုပြန်လာတဲ့အခါမှာအခန်းထဲမှာရှိတဲ့စပွဲပေါ်မှာမိမိတန်းလက်ရည်နဲ့စားတဲ့စားကိုတွေ့ရတယ်ခင်နုနုကတခန့်နဲ့အတူနေတဲ့သူဘာကြောင့်စာရေးရလဲဆိုပြောမှ
อ๋อสวนนี่เว้ยสายเวกูเกาอยู่เพชรชุจิโร่อะคุณรู้จักอะไรบ้างจะล่าสวนเราตั้งยังไงเนื้อเนื้อแต่แต่โน่ตัวที่บีเนื้อเนื้อเย่เสียมสูบานเนาะไม่แต่ตาโน่ชอบเที่ยวตัวอะไรเที่ยวไปไอริเลมเมก้าเยสิลาเซบีเนื้อเนื้อเย่แต่แต่มาลีสั่งเสียงเวลเลมชิวเนื้อเนื้อเว้ยจีเราไล่ไปแล้วเนาะแต่แต่เราอยากขันนี่บ้าบีเยียจีทิ้งเวรุโกแต่แต่สบายไหม ดีจอดเดียวมานุนุก้าจีเราทาร์ไลบ่าวเนาะแต่ในใจสบายไหมนุนุเย่พยายามกูสู้ยาบาซีเย่นุนุเย่แต่แต่ไม่ได้บ่าวอ๋อเลยยาเรามาบ่าจะกายยาใหญ่ดีจุยเราจ่อไอ้ยี่ไม่จีบ่าวไก่ตัวมีเนาะแต่แค่นุนุก้าสาวไก่เนี่ยงี้จีนี่มีเลยปัจจุบันมารอตบบ่มาเป่าตีเวชินีรอน้ามารอมิมิปอกูงูนี่เท่าเจ้าเจ้าจะวันเลือดทาร์ไลเจสรากู ใช่ไม่ไรจีไอ้หน้ามาแค่นุนุก้าไม่มีแต่ยังเป็นสิริโกท่าจีรอเอาวัวซ่าสวารอมจะเทมามาเจียบ่าวสาวเกลินน่ะเอาไปชีบารอเลยแค่นุนุยันเล่เวมาเว้นน่ะเท่าเจ้าลมสูเน่ในยาจอมชิวไปรู้เรื่องมาเลยอุลิอูดูวันเสียนี่เจ้าเสียจ้ะที่ที่จะจ้าตาปูบีอาเสียจ้ะลูกจีเอซังเกลิจะเทียเลยวัวรู้เรื่องข้ามาเมื่อพูดเรียนนี่ทูเฉียบยามาเว้ยอยู่ท่าละบ่าแค่นุนุก้า ก็เดินปกติเลยบีไปรู้เรื่องอะไรสักกูเส้นสายกูนี่เลยใช่ไหมไอ้แค่นี้ก็เข้าใจในเพื่อนไปเลยจ้ะเจ้าเราว่าเวลาบีไอ้เด็กเจ้าก็ตุ้ยเจนเอลูลาบิโอลาบะแค่นู้นก็ไอ้แค่กูเส้นไล่เจ้าเข้ามามิมิแบบมีบุเล่หรือเจ้าไทยสาวนี่ละกูจี้อะไรปากกี้สาวอะไรเช่นจะมาเนี่ยตุ้ยเจน่าเข้าเอล่ะเข้าไปแค่นู้นไม่เข้าละขมยาจะน้องไม่ตีบีไหมจะน้องขมยาตีบาร์เลยตีเรื่องสระมิมิแตงอับยาทาราโอ คินูนูเลียแจงเงี้ยเสียดายไปหน้ามาอ๋อเสียชิดดีใจมาละโอเคอะไรก็ปะชิดดีใจเลยจะโน้รู้เสียจีก้ามาอุเบมอยู่มาอะไรเราใจพ่นใจเสียจีอารออุจวงกูก็กังตีไปโอเคกี่สาขาเราไปรู้ไปเลยฮอดจ้าขมยาเลยไหมฮอดจ้ามาละซาเจ้าดูคู่กูชอบยาอะไรจ้ะคินูนูอะไรไอเล่แม่กูมีมาเลยจ้าเป็นเนี่ยเราอะมาเลยเช่ เป็นเนี่ยเราสูอัดดูเนี่ยจูขมยาใส่ยองชิมาปอไม่มีแต่งรอจนเราไล่มิชาไหนน้องชาลุเลยจำมันถือเปล่าชีกเรกาเสียยาขมยาเอาอาชาเบียวมาที่ไรจ้าเบจะมาเบียเป็นเส้นชิมาเลยเช่อู้ดูวันเดียวลุชิเดมาละเสียจีก้าที่ยองมีโลดีชงชวนท่าเราปอตัวอยู่ตรงไหนเป็นเราเจลิตัวเราเป็นเราอยากเดียมสูนัยชีท่าเราเนี่ยทำจะเบอัดดูว่าเป็นเราเรลิ มันยาวเปล่าเนี่ยเจ้าเราจะมาปอเอ็มแม่ใจมาไม่มีตังก์หรอกวิ่งแต่ทางจะไปต้องอยากไปเมลีซาเจ้าเทมาเนี่ยเท้าเจ้าสูบยามาเล่นแม่ทูไรจ้าบ้าเชติยาเลยวิ่งแต่เจ้ากูจะเสียดูน้องเน่ที่เรียกจะจำโลจะเล่าเมียเจ้าอัดดูกูช่วงหนอกับคุณพี่มามเขาเจ้าจ้าไม่โดนจะซาเดียสุดเลยข้ามาอัดดูใกล้สิบวูสูบยามาวิ่งยิงกูน่าซาจูบยามาเล่นแม่ยี่ทูสีเขียวเสียไปเชิงกูมีมาที่นี่ใจเม เชื่อต้องหนีจ่าเร่ราคาสัตว์มาอันยามยาชิจาโร่แม่แม่เส้นลูกเชนอมูลาใจเสียจ่าไปแม่เลยเดี๋ยวสวยแค่นี้อะไรเฉยมารอนาซาติติเช่าทางสวยสุดเชียงแค่ราบะแต่เป็นรถสมาร์เลเช่ยังสิดารอมันเนียเว่ใจไม่เสียจีก้าขมยาโร่ต้องยกคนผิวบาร์เร่เลยคิดนึกก็เนเนลิสินซาเบียนออกมาฉันรู้เสียจีกูจะมาสายบีจะเอาเปลี่ยนอะไรบ้างไหมไอ้ลูกเปลี่ยนตัวเรนออกมาคิดนึกก็ไอ้แข่งงานในชาลาบีมิมิไอ้แข่งกูไม่เจ็ดตีเบเน่ เจ้าหน้ารีเย่สารีเนี่ยท่าจ่าเลยสาจีแกว่ากูเว้นสิ่งนั้นไปมิมิเนเมเนสาร์จะเอาตัวเรตัวอยู่ไรจ้าบ้าคิดนึกมาสาโก้เล่นในไก่ชาเบียวมาแค่ในกูเว้นพีก็เดินไปมาเป็นเล่นในสายกูพ่อมีเป็นแม่เลยสิ่งที่มารองเว้นเดาเจ้าจ้ะปูเราเล่นชีเดาจ้ามลูเจ้ายาวยาวยาวเส้นสายกูมีอันนี้เว้สายกูมาพมีเป็นเล่นที่มาช่วยเจ้าตัวเรากูรองติดมือจิ้มมีบ้างกูจะแต่งงานรู้เปลี่ยวไปได้เว้ได้ไหมเป็นในลมเลยลี กูจะได้ตั้งยังเช่นสโตร์แต่ไหนแต่ละกูยังเช่นดีเราตุ่มอะไรจริงไม่ใหญ่เจ้าข้าอยากบารอเมสโตร์เมื่อกูยังกูยังเสียใจมาบ่กูจะตั้งยังรู้แต่ที่บีราโร่เล่มากระทู้มีผาวิลีเอ็มแม่โน่ตัวจุดเดียวมาแต่ที่บีเข็บไปแม่กูก็รอทู้มาบ่เป็นเลยเราอยากบ้าเม่กูจะตั้งยังเล่มจะไหนอุลีอุดวงอะไรคิดนึกก็อุดวงจากคนเซนซามีเลยกูเลยดูมวยพากย์กูไอ้ยศมาสรานเน่ก็จีเนลุกเน่ป้ามีเรน่ามา
ဦးတွဝန်ကစိတ်ဆက်တဲ့မိန်းကလေးရဲ့ခင်းနှုန်းအပေါ်မှာဝေမယူပဲမိမိအိမ်မှာနေမြဲတိုင်းဆက်လက်နေထိုင်ဖို့ပြောသေးတယ်။ဒါပေမဲ့ခင်းနှုန်းကမြင်းတက်မလို့ခုံကလို့ဆိုရက်စကားလိုပဲကကြင်နဲ့အပေါက်ခံရတဲ့ဦးလျက်စိတ်မဆိုးပဲကကြင်နဲ့ပေါက်တဲ့တူမကမိမိရဲ့ဖက်ခင်ကိုအဲ့လိုချိုးချိုးဖက်ဖက်ဆူရသလားဆိုပြီးအောက်မေးမှဦးလေးအိမ်ကလည်းချက်ချင်းဆင်းလာပြီးဝမ်းကွက်အတော်တယောက်ရဲ့နေအိမ်မှာပြောင်းရွှေ့လာခဲ့တာပါဦးတွဝန်မဦးလေးတွဝန်ကွက်ဖြစ်တော့အတော်မှာတော့မိဘဘက်ကနှဝန်းကွက်တော်ဆက်တဲ့သူဖြစ်တာပေါ့အဲ့နောက်မှာအတော်အိမ်မှာခင်းနုနုစင်ရဲမယ်ဆိုတာနဲ့ရန်ကုန်မြို့ကိုဗစ်ရှင်းကျောင်းကိုကျောင်းအိတ်ကျောင်းစာပို့ထားလိုက်တယ်ကတိမှုကိစ္စကြောင့်ဦးလေးနဲ့သူမတို့ဟာကြီးပြင်းလာတဲ့အခါမှာအမတ်ချလာအောင်မရှိပေမဲ့လေတယောက်နဲ့တယောက်တွေ့ဆုံနေတော့ကျောင်းစိတ်တဝန်ကိုပဲဥတုဝန်ကမမှန်ထမ်းဆောင်ခဲ့တာပါ။အဥတုဝန်မှာအိမ်တော်မရှိဘူး။ကြောထောင်းနောက်ခံလည်းမရှိဘူး။အရင်ချာဆိုလို့ခင်းနုနုတယောက်တည်းကိုပဲရှိပေမဲ့လေတူအီးနှစ်ယောက်မှာတော့ဘဝရည်ဆက်မပိုင်အတွက်ကြောင့်လား။အဲ့လိုတော့မဆိုနိုင်ပါဘူး။တခါတလေလောက်ပဲမျက်နှာချင်းဆိုင်တတ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ခင်းနုနုကဥတုဝန်ကိုတတိယတော့အဖြစ်ပြက်ကိုစာရင်းရင်ကောင်းပါလားဆိုပြောမှစိတ်ကူးမိသေးတယ်။တခါတလေမှာအထဲဆန်းလေးတွေသူများတွေဝတ်တာကိုမြင်တော့ဦးလေးစီကိုတောင်းဆန်းမယ်ဆိုပြောမှစိတ်ကူးဖူးပေမဲ့လေအခုမှပဲချော့လာတယ်လို့ပြောမှဆိုတာနဲ့ပဲကြိတ်ပြောမှနေလာခဲ့တာခင်းနုနုကအခုလိုမျိုးပဲအကျဉ်အကျက်တွေ့ရတာအကူညီတောင်းမယ်ဆိုရင်ကောင်းလိုက်မယ်လို့အကြံကဖြစ်ပေါ်လာတယ်ဘလိုနည်းနဲ့အကြောင်းကြားမှလဲစာနဲ့ရေးမယ်ဆိုရင်တော့ဟုတ်ချင်မှဟုတ်မယ်လူကိုယ်တိုင်ပြောပြမယ်ဆိုရင်တော့ပို့ပြောမှကောင်းလိုက်မယ်ဦးကျော်မှလည်းစေးစားဖို့အတွက်ဆိုပြီးရန်ကုန်မြို့ကိုဆင်းလာပြီးရင်တော့အလုံးရက်ကွယ်မရှင်လန်းမင်းရဲ့ကြော်စွာလန်းနဲ့အင်ကြီးတလုံးကားပြောမှနေထိုင်လဲရှိနေတာပါခင်းနုနုမှာတော့အကြောင်းကနေဆင်းလာပြီးတဲစီတစီနဲ့မရှင်လန်းမင်းရဲ့ကြော်စွာလန်းတစ်ကိုထွက်လာတဲ့အခါမှာနေဝီရီရောအချိန်ရှိခဲ့ပြီလေမနေ့ပြန်လာရင်ဖြစ်နိုင်ပေမဲ့လေခင်းနုနုမှာဘူးပြုံမကွဲပဲအိပ်ပျော်နိုင်မှာမဟုတ်တာနဲ့စိတ်မြန်တဲ့မိန်းကလေးဖြစ်တယ်လို့ချက်ချင်းထွက်လာခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်မှာဘတ်စကားနဲ့သွားလာချင်းတဲစီကလုံခြုံလိုက်မယ်ဆိုပြီးတွေ့ကင်းရပါတယ်ခင်းနုနုကတဲစီကိုဝင်းတကားမှာရပ်ချခဲ့ပြီးဝင်းကြီးတဲ့ကိုဝင်လာပြီးတဲ့နောက်မှာစင်ဝင်အောက်ကိုရောက်တဲ့အခါမှာအင်ကြီးတဲ့မှာခမမောင်ရှိနေတဲ့အတွက်ဥတုဝန်ရှိမှရှိပါမလားဆိုပြောမှရက်တက်စဉ်းစားမိရင်အဲ့ဒီအချိန်မှာအင်ဒီဘေးမှာရှိတဲ့မြက်ခင်းပေါ်မှာနေတက်ကောင်းလိုက်တာဆိုတဲ့အထွေးချက်နဲ့အင်ကြီးတဲ့ကိုပြတ်တံပြောင်းမှရှောက်လာခဲ့တယ်ဥတုဝန်ဝါသနာတစ်ခုကနေဝီဒီယိုအချိန်တွေမှာမြက်ခင်းပေါ်မှာကျင်ကလချိုင်လက်တင်ရှိတဲ့အပေါက်တွေမှာဇန်ချွတ်စုပ်ပြောင်းမှဘီယာလေးတစ်ကြိုက်ကြိုက်စီကရက်တပွားနဲ့ဇင်ယူတက်တာနုနုမမီခင်နုနုကအင်ကြီးကိုဖျက်ထွက်ပြီးမြခင်ပေါ်ကိုဆင်းလာတဲ့အခါမှာအင်နဘေးမှာရှိတဲ့ဘတ်မီတာကုတ်အနီးမှာရွက်ပြင်ကလထိုင်တစ်လုံးပေါ်မှာခြိုင်ကစဉ်းစားနေတဲ့ပုံနဲ့ငေးလျင်းရှိနေတဲ့ဥတုဝန်ကိုမြင်ရတယ်။ဥတုဝန်ကအဲ့ဒီအချိန်မှာခင်နုနုဖက်ကိုကြော်ခိုင်းရှိနေတဲ့တွေ့ကြောင်လို့ခင်နုနုကိုမမြင်ရပဲရှိတော့ခင်နုနုကလည်းမြခင်ပေါ်မှာဖြစ်ဖြစ်လေးပဲရှောက်လာပြီးအောင်မှခြေတံမကြားရအောင်ခင်နုနုမှာတော့ဦးလေးကိုပြောပြမယ်လို့လာခဲ့ပေမဲ့လည်းအနီကိုရောက်တဲ့အခါမှာပြောရမှာကိုရှင်တွတ်တွရှိတာနဲ့ပဲခြေပြားထောက်ပြီးရှောင်းမိတာဖြစ်ပါတယ်။ဘူဒူဝါကလထိုင်ရဲ့ရှစ်မှာစပွဲနေလေးတခုငင်ပြီးအောင်မှစာရင်းနေတဲ့လက္ခဏာရှိတယ်။သူရဲ့လက်ရဘက်တတောင်ဆဲ့နီးမှာဖန်ခွက်တစ်လုံးရှိတဲ့နေရာကိုနှွနှွကဖန်ခွက်ကိုလဲကြည့်ရတဲ့အခါမှာအယောင်မရှိတဲ့အရည်တဝက်လောက်ရှိတာကိုမြင်ရတဲ့အတွက်ဘီယာမဟုတ်နိုင်ရေရိုးရိုးဖြစ်မယ်လို့တွေးမိပါတယ်။ဘူဒူဝါကအဲ့လိုငေးကြည့်ရကနေစာရွက်ကိုလမ်းကြည့်ပြီးဖန်ခွက်ကိုလက်နဲ့ကင်လိုက်တယ်။ဒါပေမဲ့လည်းစာရွက်မှာစိတ်ဝင်စားနေတဲ့လက္ခဏာနဲ့ဖန်ခွက်ကိုပြန်ပြောင်းမှချလိုက်တယ်။ခင်နုနုကနောက်တတဲ့နေချက်လိုက်ပြောင်းမှအချင်းအရာတွေကိုကြည့်နေတဲ့အချိန်မှာဦးလေးကိုပြောပြရမယ်လို့တွန့်လာတာနဲ့ပဲမိမိကိုမမြင်သေးခင်မှာလက်ထွက်ပြီးစာနဲ့ရေးတာဖော်ပြမယ်လို့အကြံဖြစ်ပေါ်လာတယ်။ဒါပေမဲ့ဥတုဝန်ကကလထိုင်ပေါ်မှာနေရာပြင်ပြီးထိုင်လိုက်တဲ့အတွက်ချက်ကနေပဲညီသွားတာနဲ့ပဲခင်နုနုမှာစက္ကနဲရက်လိုက်မိပြန်တော့တယ်။အဲ့ဒီအချိန်မှာအင်ဂျင်ရဲ့နောက်ဘက်မှာကွက်လက်နေရဖြစ်တဲ့အတွက်ကြောင့်စပွဲပေါ်မှာရှိတဲ့ဆက်ရွက်ဆက်လုံးတွေကိုရေးရေးကလေးမြင်နိုင်တော့တာဖြစ်တဲ့အတွက်အိမ်အတွင်းဘက်မှာတော့မှောင်မဲလေးရှိနေတာပါ။နောက်ဆုံးမှာတော့ခင်နုနုကစာနဲ့ရေးသားအကြောင်းကြားပါတော့မယ်ဆိုတဲ့အကြံစီတိုင်းအဲ့ဒီနေရာနေဆုတ်ခွာခဲ့ပြီးတော့မှောင်နေတဲ့အိမ်အတွင်းကိုမဖြတ်ဘဲအိမ်နဘေးနေပတ်ပြောင်းမှာရှောက်လာစဲမှာလူတစ်ယောက်ကဖွာကနေပေါ်လာပြီးခင်နုနုရဲ့လက်မောင်းကိုဆုပ်ကိုင်းနေတဲ့ဘသူလဲပါလာလောက်တာလဲလို့ရုတ်တရက်မေးလိုက်ပါတယ်လွတ်ပါမကင်ပါနဲ့ကျမဝင်းနေမှာပါလာလောက်တာလဲဟင်ကျမကသူ့ရဲ့တူမပါနားမလဲလာလိုက်ခဲ့ဘယ်လိုလဲဆရာစီကိုခေါ်သွားရမယ်လာအဲ့သူက
မာလီကလာဖိုးကြီးဖြစ်လေတော့မာလီယာသစ္စာရှိတဲ့အစီခံတယောက်ဖြစ်တယ်လို့ခင်နုနုရဲ့လက်ကလေးကိုအတင်းကင်ဖန့်ပြီးဆွဲခေါ်သွားမှပြုပါတယ်။ခင်နုနုကလည်းကလာဖိုးကြီးတယောက်ကပဲပဲနေနေဆွဲကင်ချင်းခံရတာကိုရှက်ကလည်းရှက်ယွန်းကလည်းယွန်းနာနဲ့မိမိရဲ့လက်မောက်ကိုလွတ်အောင်ယုံပြီးတဲ့နောက်ကလာကြီးရဲ့ရစ်ဘက်ကိုလက်နဲ့ဖက်နဲ့အားကုန်တွန်းလိုက်တော့ကလာဖိုးကြီးမှာပက်လက်လန်လဲကျပြီးအုတ်ခွန်ဆုံးဦးကောင်းနဲ့ရိုက်မိတဲ့အတွက်စွန်ခနဲမြည်တဲ့နဲ့အပားဆိုပြီးမှအော်လိုက်တဲ့အတန်ကိုတပြိုင်တည်းလိုမျိုးပဲထွက်ပေါ်လာပါတယ်။ကလာဖိုးကြီးမှလည်းလဲကျတဲ့နေရာမှာပဲမလုံမရှားပဲပက်လက်ကြီးလန်ကျလဲရှိတော့ခင်နုနုကလည်းတင်းနေသလားဆိုတော့ကိုစိုးရင်တားနဲ့အနည်းကိုချီကတော့ဘယ်နဲ့နေရလဲလို့မေးပေမဲ့လည်းဘလို့မှပြင်မဖြစ်နိုင်တော့အဲ့ဒီချိန်မှာကလာကြီးရဲ့ဦးကောက်ကအုတ်ခုံဆုံးနဲ့ရိုက်မိတယ်လို့သိရတဲ့ချိန်မှာခင်နုကတော့သေချာပြီးအချင်းနဲ့ထိုင်လန့်တုံးလှလာတော့ချီဦးတီကထွက်ပြေးလာပြီးတော့တက္ကစီပေါ်ကိုကြိုက်ကြိုက်တက်လိုက်တယ်။တက္ကစီသမားကပြန်ပြန်ရအမှုရပြင်တာနဲ့ဘာဖြစ်တာလဲလို့မေးလိုက်တော့ခင်နုကအဖိုးကြီးသေချာပြီလားမဆိုနိုင်ဘူးလို့ပြန်ပြောပါတယ်။အဲ့ဒီချိန်မှာဦးကျုံဝင်းရဲ့ဝင်းကြံထဲမှာပက်ခရိုက်ပက်ခရိုက်ဆိုတဲ့အတန်လေးထွက်ပေါ်လာတော့အဲ့ဒီအတန်ကြီးကမာလီအဖိုးကြီးရဲ့အတန်ထစ်နေတယ်ဆိုတာကိုခင်နုနုကသိတာနဲ့အသက်မတည်သေးတဲ့အတွက်တော်ဝါသေးတယ်လို့အောက်မိပါတယ်။ဒါပေမဲ့တက္ကစီသမားကိုတော့မှားမှမှားမှပြန်ကြပါစို့ဆိုပြီးဒရိုင်ဘာကမတင်ကြတဲ့အမှုရာနဲ့ဘာလောက်ခဲ့တာလဲစိုးမအောင်လို့မိခွန်းနေမေးလိုက်သေးတယ်။နောက်တစ်လလောက်ကြာတဲ့အခါမှာနမေကျော်အင်္ဂလိပ်ဝတ်လုပ်ကြီးမစ္စတာနော့တင်ကကိုကျော်သိန်းရဲ့အလောက်ခန့်ကိုဝင်လာပြီးစပွဲမှာမေးထောက်ပြောမှမိုင်းလဲရှိနေတဲ့ကိုကျော်သိန်းရဲ့ပခုံးကိုလက်နဲ့ပုတ်ပြောမှစိတ်တင်မပေါ်လူကလေးရဲ့ဒီလောက်အာရော့လို့ဘယ်မှာနေရကြမှာလဲလို့အပိစကားပြောလိုက်တယ်။ကျွန်တော်အပြစ်သိစိတ်ရှုပ်တာပဲဗျာ။ခင်နုနုကဘယ်လိုနည်းနဲ့မှဒီလောက်ရောက်มาတဲ့အလောက်တစ်ခုကိုမကြံစီဘူးဆိုတာကျွန်တော်ကောင်းသိတယ်ဗျာ။ဒီမှုမှာဓာတ်ရိုက်တက်တည်ဆိုလို့သူတို့ဗာများပြသနိုင်တယ်လည်းမသိဘူး။ဓာတ်ရိုက်တက်တည်လို့ကတော့သူတို့မပြနိုင်ပါဘူးပေါ့။ဒါပေမဲ့လည်းအပြည့်ပြည့်တစ်ခုနဲ့တစ်ခုဆက်ဆက်ပြီးကြည့်မယ်ဆိုရင်တော့တရားခမလေးအတွက်တတော်အယုတ်ဆိုးနေတယ်မောက်ကျော်သိန်းဒီဟာမျိုးကတတော်ချိပဖို့ခက်တယ်မျက်စိနဲ့တိထမြင်ပါတယ်ဆိုတဲ့သက်တည်မျိုးတော်မှဘုရားသက်တည်ဖြစ်ပါတယ်ဘယ်မှုတုံးကဒီလိုသက်တည်လိုက်ဖို့ပါတယ်ငါရင်းညာရဲဆိုပြောမှသူ့စကားကိုမယုံကြည်ထိုင်အောင်ပြတ်ချနိုင်သေးတယ်အခုမှုမျိုးကတော့အပြည့်အပြည့်တွေကိုယ်တိုင်ကတစ်ခုကိုတစ်ခုထောက်ခံတယ်လို့ဘောင်ဝင်ပြောမှအန်ခိုက်နေလေတော့ဖျက်ချဖို့အတွက်တိတ်ပြောမှခင်းရင်နေမောက်ကျော်သိရင်ဘာပဲဖြစ်ဖြစ်ဟာခင်းနုနုကဒီလိုအလောက်မျိုးကိုမပြုတာတော့အမှန်ပါမစ္စတာနော့တင်စိတ်ဆဲတဲ့သူကြောက်ဖြစ်လို့ဒေါသအလျောက်လုံမိလို့ရလုံချင်လဲလုံမိမှာပေါ့အခုလိုမျိုးချင်းယူပြောမှစင်စင်ဆာဆာတမေတကရှုံရှုံမှမှနဲ့ဘယ်နည်းနဲ့မှလုတ်ပေးမဲ့သူမဟုတ်ပါဘူးမစ္စတာနော့တင်ကျွန်တော်သိပါတယ်ဝန်လုံတော်ရပြီမစ္စတာကျော်တင်ကစပွဲရဲ့တခြားဖက်မှာရှိတဲ့ကလထိုင်မှာထိုင်နေလက်ပိုက်ပြောမှကိုကျော်သိန်းအကြည့်ကိုဦးကောင်းထမ်းလိုက်ပါတယ်။သူရဲ့မျက်နှာလေးကအင်းကြီးကြီးတယ်။မောင်ကျော်သိန်းကလည်းအမဲတိတယ်ဆိုတာလည်းဟုတ်ပါတယ်။ဒါပေမဲ့ဥပရေမြင်နေတော့တရားခံကလေးအတွက်အင်မတန်အယုတ်ဆိုးနေတယ်မောင်ကျော်သိန်းရဲ့။စဉ်းစားကြည့်လေသူ့မှာအာမခံကျွေးပူလို့ငွေတစ်ထောင်ကျပ်ကျော်လိုနေတာအမှန်။ဒီငွေကလည်းလောလောဆယ်ဆယ်ဆက်မဖြစ်မယ်ဆိုတော့ကျွေးရှင်အလကပတ်ချစ်တီးရစည်ရီးတယောက်ဆေးလို့ပြီးတော့မှအကြောင်းကြားပြီးပြီးတဲ့နောက်မှာတိတ်ပြီးမကြမင်းအတွင်းမှာပဲစားတစားတူရတယ်။စားအိတ်ကိုဖောက်ပြီးတော့စားရွက်ကိုကတင်းပေါ်မှာတွေ့တာကိုထောက်ကြအဖြစ်ဆိုရင်တော့အဲ့ဒီစားရွက်ကိုခင်းနုနုဖတ်ရတယ်လို့ယူဆရလိမ့်မယ်။စားထဲမှာဘလို့ပါလဲ။ရေပိုင်ရှင်ဦးတူဝံမိမိတည်တဲ့အခါမှာအမွေပစ္စည်းအားလုံးကိုတူမလေးခင်းနုနုကိုအမွေစားအမွေခံဖြစ်နေလွဲပေးပါတယ်ဆိုတဲ့အကြောင်းကိုဦးတုံဝကိုရာရေးသားအကြောင်းကြားလိုက်တဲ့စာပဲဖြစ်ပါတယ်။ဒီစာကိုခင်နုနုဖတ်ရတဲ့အခါမှာဘလို့စိတ်ကူဖြစ်ပေါ်လာလိမ့်မလဲ။ငါ့အုပ်လေးမရှိရင်သူ့အမွေတွေကိုငါရတော့မယ်လို့စဉ်းစားမိမယ်မလား။ဖြစ်ရပေါကသူ့လက်ချင်းမှာပိုတန်ဆီယံအစိတ်ပူးတွေလည်းရှိနေတယ်။ဒီတော့ဘာလုပ်တာလဲ။ဦးတုံဝအချက်ချင်းပဲတွားရတော့တာပေါ့။မာလီကလာကြီးကလည်းသူ့ကိုမြင်လိုက်ရပါတယ်လို့အစစ်ခံနေဆိုမဟုတ်လား။ဒီတော့အိနေဘေးကခြေတံမကြားအောင်ဖြည်းဖြည်းလေးသွားပြီးသူတောက်နေတဲ့ဖန်းခွက်တဲကိုနောက်ကနေပြောမှတိတ်တိတ်ကလေးချက်ပေးလိုက်ရင်ဖြစ်နိုင်တယ်မဟုတ်ဘူးလားပြီးတော့တစ်ချက်ကလေးပဲသူ့ကိုဦးတုံဝန်ကကြောက်နှားပေးတာမှန်ပေမဲ့လည်းသူတို့တူအကြီးတယောက်နဲ့တယောက်ချစ်ခင်ကျင်းနာခြင်းနဲ့ပါတဲ့ကြောင့်လို့ငယ်စဉ်ကလေးကဦးတုံဝန်ရဲ့မျက်နှာကိုကက်ကြီးနဲ့ပေါက်ဖို့လို့ပါမအမာရွဖြစ်တဲ့အကြောင်းကိုလည်းသူကိုယ်တိုင်ကဝန်ခံတယ်မလားတီတော်တင်းမှာကိုကျော်သိန်းမှာ
ရီဇာအပူကြောင့်မိုက်တွင်ချပြောမှနားထောင်လဲရှိရမှာဝလုံတော်ရမစ္စတာနော့တင်းကအမှုကျွဲကိုလမ်းယူပြီးအလွန်ရှိတဲ့စားမျက်နှာကိုလမ်းလုံးပြောင်းမှရှာဖွေလိုက်ပြီးနောက်မှာဟော့ဒီမှာနားထောင်စမ်းတရားခံစစ်ချက်ထဲမှာထွက်ပုံထားတဲ့ပုံကတော့စပွဲကလေးပေါ်မှာလက်ရဘက်တန်တောင်စစ်အနီးမှာတော့ဖန်ခွက်တလုံးရှိတာကိုသူနောက်မှကြည့်ပြောင်းမှမြင်ရပါတယ်လို့ဆိုလိုက်ပါတယ်မစ္စတာနော့ချင်းကအမှုကျွဲကိုပိတ်လိုက်ပြီးနောက်ကိုကျော်သိန်းရဲ့မျက်နှာကိုစူးစိုက်တဲ့မျက်လုံးတွေနဲ့လမ်းကြည့်ရဲ။အဲဒီနောက်မှာဂျပန်အမှုတွေတနည်းအားကိုလမ်းကြည့်ပြန်တော့ဩဟော့ဒီမှာတစ်ချက်ဆူပြန်နေ။တရားခံကိုမာလီကလာကြီးကတွေ့ပြီးမှဆွဲထားတယ်တဲ့။တရားခံကကလာကြီးကိုတွန်းလဲချပြီးရဲ့နောက်မှာတက်ဆီဒရိုင်ဘာရှိရဲ့နေရာကိုမော်ဂျီပန်ဂျီပြေးလာတော့ဒရိုက်တာကတွေ့မြင်နေတဲ့။တရားခံကိုရိုက်ကအဖိုးကြီးတေချာပြီလားဆိုပြီးမဆိုနိုင်ဘူးဆိုပြီးဒရိုက်ဘာကိုလည်းသူပြောသေးတယ်တဲ့။ဘယ်နဲ့လဲတေချာပြီလားမဆိုနိုင်ဘူးတဲ့။ကြကဥတုံဝကိုဆိုတာမဟုတ်ပါမာလီကလာကြီးကိုဆိုတာပါဟဲ့ဘသူကိုဆိုလို့လည်းမပြောတတ်ဘူးသူ့ပါဇက်ကဒီလိုဆိုလိုက်မိတာကတော့အမှန်ပဲမောင်ကျော်သိန်းဥတုံဝစီကပို့လိုက်တဲ့စာကိုသူမဖတ်မိသေးပါဘူးတဲ့အရာပေါ်မှာလွှင့်ကြပြီးတီတိုင်းထားခင်းမိပါတယ်တဲ့ပြီးတော့စာအိတ်ကိုသူကိုယ်တိုင်လှည့်လည်ဖွင့်ပြီးရဲ့နောက်မှာစာအိတ်တွေကစာကိုဖတ်မကြည့်ရသေးပါဘူးဆိုတော့တီနိုင်ဖို့တော်တော်ကိုခင်းရင်းနေပြီးတော့ပိုတက်ဆီယံအစိတ်ဘူးကလည်းသူ့စီမှာရှိရတယ်ဥဒုံဝအလောက်တွေ့တဲ့အခါမှာပဲဖန်ခွက်တင်မှာလဲပိုတက်ဆီယံအစိတ်ကိုပဲတွေ့ရတယ်လေအဲ့ဒီအချက်တွေအလောက်ကပေါက်ဆက်ကြည့်လိုက်ရင်တော့အပြည့်ရှိတယ်လို့သုံးဖြတ်တဲ့ဂျူရီလူကြီးကညာလိုက်မယ်ချင်ပါတယ်မောက်ကျော်သိန်းအဲ့ဒီအမှုကိုဟိုက်ကောက်ရုံးတော်ကြီးမှာစစ်စစ်တဲ့အခါမှာတော့တရားခံမှာရုပ်ရည်ချောမောရုံမကောက်စေချောင်းမှာ MBBS ပညာသင်ကြားနေတဲ့စေချောင်းသူတယောက်ဖြစ်တယ်လို့တမျိုးလုံးစိတ်ဝင်စားနေတဲ့အတွက်လာရောက်နားထောင်ကြတဲ့မြို့သူမြို့သားတွေကတရုံလုံးပြစ်ကျက်ပြောင်းမှနေရာမရအောင်ကိုဖြစ်နေတာပါအစိုးရရှင်နေကြီးမစ္စတာရက်ဒလက်ကလည်းထုံးစံအတိုင်းပဲတရားလိုဘက်ကနေလိုက်ဖို့ဖြစ်တဲ့အတွက်တရားခံအတွက်မှာတော့မစ္စတာနော့ချင်းကိုကိုကျော်သိန်းကငှားထားခဲ့တာပါကိုကျော်သိန်းကိုရိုင်းလည်းအစိုးရလက်ထောက်ရှင်နေဖြစ်တော့မစ္စတာရက်ဒလက်ကိုကူညီဖို့အတွက်ဝတ်တရားရှိပေမဲ့လည်းအစိုးရရှင်နေမှာတော့တရားခံမှုကလေးနဲ့ကိုကျော်သိန်းရဲ့အဖြစ်အပျက်ကိုသိတာနဲ့မိမိရဲ့ရည်စားကိုမိမိအပြည့်ရအောင်ကိုကြီးရှောက်လဲရတဲ့တောင်းဝါနဲ့ခွလွတ်လိုက်တယ်။ကိုကျော်သိန်းကလည်းဝတ်လုံမစ္စတာနော့တင်းကိုငါပြောမှအဲ့ဒီနေ့မှသူနဲ့တူတူရုံးတော်ကိုလိုက်ပါလာခဲ့ပါတယ်။ရုံးရောက်တဲ့အခါမှာမစ္စတာနော့တင်းကိုအစိုးရရှင်နေကြီးကတွေ့လို့ရဲလို့ဆိုတဲ့အတွက်ကြောင့်မလို့မစ္စတာနော့တင်းကရှင်နေရဲ့ရုပ်ခန့်ကိုလိုက်သွားပြီးတော့မှကိုကျော်သိန်းတောက်တယ်ပဲရှင်နေရဲ့အခန်းမှာကျင်းခဲ့တာပါ။အခြားသောဝတ်လုံမိတ်ဆွေတွေကလည်းကိုကျော်သိန်းအကြောင်းကိုသိတော့အပိစကားပြောချပေးမယ်လေကိုကျော်သိန်းမှာတော့ဘသူရဲ့စကားကိုမှနားမဝင်ပဲမိုင်းငင်းငင်းနဲ့မစ္စတာနော့တင်းကိုမျှော်နေမိပါတယ်15မိနစ်လောက်ကြာတဲ့အခါမှာမစ္စတာနော့တင်းရောက်လာတဲ့အခါမှာတော့ရှင်ပြနေတဲ့မျက်နှာချနဲ့ဦးကောင်ညှိလိုက်တာကိုကိုကျော်သိန်းမြင်ရပေမဲ့လေစက်တနိုင်ထိုးပြီးဖြစ်တဲ့အတွက်ကြောင့်မလို့မင်းမြန်ဖို့အချိန်မရှိပဲတရားခွင်ကိုဝင်သွားကြလေတော့အစိုးရရှင်နေကြီးမှလည်းချက်ချင်းပဲရောက်လာပါတယ်ကိုကျော်သိန်းလည်းမျက်နှာချတင်းတင်းနဲ့မတည့်ရက်လည်းရှိနေတဲ့တရားခံခင်နုနုကိုတရားခံနေရာမှာလိုက်လာတာနဲ့ပဲမျက်လုံးချင်းမစုံဘူးပဲချက်ချင်းကိုလွှဲသွားရတာပါနောက်ခဏမှတရုံလုံးဝန်ကနေချလိုက်တဲ့အတွက်ကိုကျော်သိန်းမှလည်းမော့ကြည့်လိုက်တဲ့နေရာမှာတရားသူကြီးဝင်လာပြီးတရားခွင်ကိုထိုင်လိုက်တဲ့အတွက်ပရိသတ်အားလုံးကထိုင်ကြတယ်တက္ကနာတော့ကြတဲ့အခါမှာရှင်နေကြီးမစ္စတာရစ်လက်ကထိုင်ရနေချပြီးတရားသူကြီးခင်ဗျဒီအမှုကတရားလုံးဘက်ကနေကျွန်တော်ရှောက်လဲဖို့လို့တော့မယ်မဟုတ်ပါဘူးကလောမျိုးကိုကျဲမရဲ့အတွက်ခဏသွားရောက်အနားယူလဲရှိနေတဲ့ဒေါက်တာတိရွှေစီကနေဂျင်းနဲ့တစောင်ရရှိပါတယ်အဲဒီဂျင်းနဲ့ကွယ်လူသူဥတုံဝစီကနေစားတစောင်ရရှိဖို့တဲ့အကြောင်းဥတုံဝကသူစီကိုယောဂအတွက်လာရောက်ဆောင်ဆက်ပြီးကုသနိုင်တဲ့ယောဂမဟုတ်တဲ့အကြောင်းနဲ့ဒေါက်တာတိရွှေကအတိအလင်းပြောပြလိုက်တော့ဥတုံဝမှာလူပြင်းမှာကြာရှည်နေရလို့အကျိုးမရှိဘူးလို့ဆုံးဖြတ်ပြီးတော့ပိုတန်ဆီယံအစိမ့်တော့တည်ဖို့ပြတ်ချန်လိုက်တယ်လို့ဆိုတဲ့အကြောင်းဦးဒုံဝကဒေါက်တာတင်းရွှေစီကိုပေးပို့လိုက်တဲ့စာမှာသူရဲ့လက်ဝဲကိုရုတ်တရက်ရောက်မလာပဲဂျမနီကမှလက်ခံရရှိတယ်လို့ဆိုတဲ့အကြောင်းဦးဒုံဝရဲ့စာကိုဖတ်ရှုလိုက်တဲ့အခါမှာဦးဒုံဝကိုတတ်မှုနဲ့ဖမ်းဆီးပြီးတရားစွဲဆိုထားတဲ့တရားခံမင်းကလေးအမှုကိုချက်ချင်းတတိရတာနဲ့ကျွန်တော်ကအစိုးရရှင်နေကြီးစီကိုကျေနပ်ရလိုက်ကြဖြစ်တယ်ဆိုတဲ့အကြောင်းဒေါက်တာတင်းရွှေကိုရိုင်းမှလည်းဒီအမှုမှာတတိခံဖို့အတွက်ဦးဒုံဝရဲ့စာနဲ့အတူလိုက်လာပြီးဆိုတဲ့အကြောင်းဒါနဲ့ပဲဒီမှုကိုဒေါက်တာတင်းရွှေရောက်လာတဲ့အထိရွှေဆိုင်စီလိုပါတယ်ဆိုပြီးမှရှောက်ထားတာဖြစ်ပါတယ်။ဒေါက်တာတင်းရွှေရောက်လာတဲ့အခါမှာအဲဒီမှုကိုဆက်လက်ပြီးမှစစ်ဆေးလိုက်တော့အရေးကြီးတဲ့အချက်က
ဒေါက်တာတီချွေစီကိုဦးတုံဝကဖြေးသားချတဲ့ဆာဟာဦးတုံဝရဲ့လက်ရည်လက်မှတ်ဟုတ်မဟုတ်စုံစမ်းစစ်ဆေးဖို့လောက်ပဲလိုတာပါဒီတော့လက်ရည်ပညာတက်ဆိုရင်တော့အင်စပက်ရာရှိတို့ကိုခေါ်ယူပြီးဦးတုံဝရေးဖူးတဲ့လက်ရည်နဲ့ထုတ်ဖူးတဲ့လက်မှတ်တွေကိုနိုင်ရှင်တိုက်ဆိုင်ကြည့်လိုက်တဲ့အခါမှာစိတ်ထဲမှာတော့အကြီးအကျယ်ထိခိုက်တက်လုံနေတဲ့အချိန်မှာရေးထားတဲ့ပုံနဲ့အနေငယ်လက်တုံဟန်တူကြားလွဲပြီးအောင်မှဦးတုံဝရဲ့လက်ရည်ဖြစ်တာတော့ဂျုံမားဖွယ်မရှိတဲ့အကြောင်းထွက်ဆိုထားတာပါအဲ့ဒီအချိန်မှာတရားသူကြီးကနေစမ်းမအောင်တောက်ကြခမားကကုမရတဲ့လူနာဆိုရင်ကုမရတော့ဘူးလို့တခါတည်းဖွင့်ပြောလိုက်ကြပဲလားမမရဲကျွန်တော်ဝါသနာကဒီတိုင်းပဲဘာကြောင့်ကုမရတာတည့်ရဲ့နဲ့ညာဖြန်ပြီးပတ်စံယူရဲလို့လူပြောမခံချင်းလို့ပါတရားသူကြီးခမားမဟုတ်သေးဘူးလေဒီလိုရုတ်တိပြက်ပြောလို့တော့လူနာတွေစိတ်ပြက်ပြောင်းမှလုံမီလုံရလုတ်ကုန်မှာပေါ့အဲ့ဒါမခက်ဘူးလားတောက်ကြမှန်လားပါတယ်။နောက်နောက်ကျွန်တော်စဉ်းစားပါဦးမယ်ခင်ဗျ။တရားခမအပြစ်မရှိကြောင်းထင်ရှားတယ်ဆိုရင်တော့တရသေးလွတ်လိုက်တာလည်းမှန်ပါတယ်။ခင်နုနုမှဦးတူဝရဲ့လေယာချောင်းမြေအမွေနှစ်တွေကိုဆက်ခံရတော့ကိုကျော်သိန်းနဲ့ချိန်များလက်ထက်တာလည်းမှန်တယ်။ကြာပြီမဲ့ကိုကျော်သိန်းမှာတော့လူသက်မှုနဲ့ပတ်သက်ပြီးတရားခမအပြစ်မဲ့ရအောင်တရားလိုဘက်ကနေရှောက်လေခြင်းဆိုရဲအစိုးရရှိနေအလုပ်ကိုအကြီးအကျယ်တန်ဝေကရပ်သွားခဲ့ပါတယ်။အစိုးရအနေနဲ့လည်းတရားခမအပြစ်မဲ့ရအောင်နောက်များတော့တန်ပြီခင်ဗျလူသက်မှုဆိုရင်တော့ကျွန်တော်မျက်စိနဲ့ကိုရိုင်းမြေရမှယူချင်တာအစိုးရရှိနေအနေနဲ့လည်းတရားခံအပြည့်ရအောင်အမြဲချာရရှောက်လဲရတဲ့ဝတ္တရားမျိုးတော့ကျွန်တော်ကြောက်သွားပါပြီအဲ့လိုပြောပြီးအစိုးရရှိနေကြီးကိုပြောပြီးတော့လက်ထောက်အစိုးရရှိနေရတူကနေနှုတ်ထွက်လိုက်ပါတယ်ဒီလိုနဲ့ပဲရာဇဝမှုရှောက်လဲခြင်းအလောက်ကအစာနာကောင်းတဲ့လူကြောက်ဖြစ်ပါရဲ့နဲ့မရကြောက်ရတဲ့ချိန်မှာတရားမမှုတက်တက်လိုက်တဲ့ရှင်းနေကြောက်ဖြစ်သွားပြီးနှမျိုးဖို့ကောင်းတဲ့ဝတ်လုံကိုကျော်သိန်းဆိုပြီးရှင်းနေလောကမှာအခုချိန်ထိပြောစမှတ်ပြုလဲရှိနေကြပါတယ်။ဝတ္ထုကတော့ဒီလောက်လေးပါပဲရှင်အဆုံးထိနားထောင်ပေးအတွက်ကျေးဇူးတင်ပါတယ်။အခုတင်ဆက်ပြီးသွားတဲ့ဝတ္ထုကိုကြိုက်နေတဲ့ယဉ်ကျေးရှိသူပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လေးနဲ့ notification လေးနဲ့နှိပ်သွားဖို့မမေ့ပါနဲ့နော်။